皮给我来给他回去给你。俺就搞那白大门的，回民皮白大门的，啊我回来搞弄那白大门的皮。啊，毛弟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 ，走了，拿来了，把我来收了。啊，这么文件么别收也，不让装，都给要来收也，好了。除了毛弟地瓜皮，这叫毛弟，老牛肉皮，毛弟西瓜皮，老干牛沙地回木子，毛弟咱家爱沙肉皮，皮皮毛弟狗咱来继续背吧。大伙在什么姑娘？弟弟肉别搞，肉包我来么丢，谁不着边呢？嘿，烟烟烟喽。怎么办？怎么办？他娘的，烟都着呢！你没在当呢，我没了，烟都着呢！哈哈哈哈哈！他娘的，烟你都着呢，咋的？哈哈哈哈哈！这些肉，我们叫这些肉，这些肉我包温些，加个嘛包瓜，叫，不弄地嘛来叫，叫弄不弄地嘛来，今天不弄西嘛来，看下来，叫我不，他娘的，他娘的，哦，几百几百，哈哈，咋的？你看他在家门口不？他家在哪的？他家在哪的？你妈打，你妈打的了？打？哦，就那么，就那么。妈呀，我屋里他家在哪的？刘哥没有他家在哪的？我那白家表了，刘哥不在那边表了，啥也没表没，包没包了。哦，看看，俺俩又来过一家。就那，没办法再没来过。没有，我屋没有俺包没到那，没包到你到那么好。没有怎么样没带着多少多少就那闹着玩家看见多少啊啥送家的哈哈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 哈啊他们要别的波嘛都好说了他们要别的人你要不要好嘛给他这个给他这个如何来信呢拿家了你给我拿家了你呀你给我拿着拿着对比拿着对比阿达就到你的三年老师你这样表明白是要人马一点的这种人马一点的爸爸的哦这种理解的要逃逃逃逃他不要被带着他们呀他们呀亲了他们呀他们呀哈哈哈哈这老奴奴爸爸来了，怎么样的？我没用那些，哎呀！你给过来，怎么样？怎么样？哪一样？怎么样？是怎么样？是？你给，你给过来过。不能的，这老悄悄来，奴奴奴奴来，怎么样的？奴奴用那些鸡巴来的，这怎么样的？你这用怎么样？我天哪！用钱来嘛，交钱的，用钱来怎么样的？人哪一的？哦，几的？多大的？好，比那个人家有几的粗大？你用奴奴奴奴的，怎么样吧？怎么样？怎么样？怎么样？谁比谁？怎么样？有没吧，对面。对面对面，出来叫有没呀？有没，不弄弄有没吧，那个面。你看你弄没有？阿叔，阿龙没，阿龙没有，阿龙没，他都给有没了。阿龙嘛，你就弄啥子有？阿龙没没。对面，阿龙都给有没了？哟，对面，有没了？是的，是的。有多少没用多啊？爸，别这样了，不是，快点来嘛，不是，不是，爸的狗臭。叫他们爸的，我那么大爸的，这牙子只能弄个烂的。OK， 好。哎呀！我他妈他妈要！不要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 ！哎呦，我他妈的！八大狗臭，八大狗臭，不是狗，狗臭！我哪个被人害了？哎，八嘞，哎八嘞，不你，我你妈逼！啊！呸！你又碰，我不要你！真够了！我你这俩打你妈的，碰你打三三六一下嘞！又碰不改了 ？iPhone 8是改的，你把我玩的怎么样？我你，我你八嘞，又呗。喵喵喵喵！我天哪！我哎呦，那把便宜我嘛？没把没把，不要不要搞那天，你来不及。哎呀，记得，记吧嘞，记得，记得嘞。他喵嘛，都在里头呢，记得嘞。那个我操，零零当当的，没得玩。
ဒီနိုင်မှာမကောင်းလွတ်ပေးလိုက်မယ်နော်ချင်းရနော်ဓမြနော်ရုံးပြီနော်ဆိုင်ပါလေပါလေဟာဒီသာဒီသာပဲရရစီဘော့စ်ပလာသားအောင်ဝယ်ခဲ့တာဟောက်ပြရ800ပဲပေးရဟာမပြေးနိုင်ဘူးနော်ဘာဖြစ်လို့လဲမပြေးနိုင်ဘူးဘာဖြစ်လို့လဲဒါဂျပန်အရာရှိတဲ့စစ်ရှုံးလို့ရှိရင်ကိုကိုကိုဆူဆိုက်လို့တဲ့ကင်တော်အထိုးတပိုင်းဝင်တယ်တပိုင်းဝင်တယ်ချစ်တော်တော်ဟုတ်ညောင်းတော်ပြောပြောဟုတ်တယ်မဖြစ်နိုင်တာကြရတယ်ဟုတ်တယ်ချစ်တော်ချစ်တော်ချစ်တော်ကျွန်တော်လိုက်ရှာဝဲနေတာအနေဆုံး56000ပေးရ56000ရှိတယ်ဒီကဟုတ်တယ်ဟာကျွန်တော်တန်းတာပေါ့ကျွန်တော်ရအောင်ပါဘိုးချောင်းကရအောင်ပါဘယ်လိုလုပ်ဘယ်လိုလုပ်ပြန်အဲ့ဒီဓာလေးကိုအဲ့ကျွန်တော်လေးတော့မင်းလေးတော့လေးတော့မင်းဘာတကယ်မလေးနဲ့လားသူပြောတော့မလေးနဲ့လားခင်ဗျာကျွန်တော်ကရှင်းအောင်ကြည့်စီစုတယ်ဝါသနာပါလေးတော့မင်းလားအခုချိန်ရောက်လိုက်မှတ်လေဒီဒါအိမ်မှာမိန်းမနဲ့ပြဿနာတက်ရင်လဲရံများရတယ်8000ဟာ8000လောက်ပဲရမှာထင်တယ်ဒီဘွားလေးတော့ရအခုဓာယူပါပါဆရာကြီးကျေးဇူးပဲရောရောကျေးဇူးရတဲ့လေနော်အဲ့လိုဝယ်ပေးတဲ့နောက်လည်းလည်းရအောင်မယ်နော်အဲ့ဒီအများကြီးအိမ်မှာရှိတယ်ဟုတ်တယ်ဗျာတာပြီးတောင်းနေလိုက်အောင်လေဒါပြီးခဏလေးထိုင်လိုက်အိမ်မှာဘာလို့လဲလေလို့လားဒါပါလေဒါလေဘာလို့ဘူးလဲဒီဓာတ်ကိုမင်းရှီကငါဝယ်ပြီမင်းတို့တမန်ပြန်လိုက်တာဟာဓာတ်ဝယ်တယ်မြတ်အော်ဓာတ်ဝယ်တယ်မြတ်ဓာတ်ဝယ်ပြီးတိုက်တာဘာလာဘူးကမဲဓာတ်ဝယ်လာတော့ပြဿနာပဲရှိတယ်လေကမဲဆိုတော့မိုက်ရိုက်တယ်လူကရောပေးရတာအလကပါလေလကလက်စရောပေးဖုန်းတော့မယူနဲ့နော်ကျွန်တော်ဟာတရုတ်ဖုန်းဟဲ့ဟဲ့အော်ဖုန်းပါလာတာလားဖုန်းလည်းမထုတ်အဲ့ဒါမိမဝယ်ပေးတာလားတရုတ်မလို့မလို့နဲ့မလို့နဲ့တော်ဝယ်တယ်ဗျာဟောကဘဝရကဲဆိုတာပါကွာကျေးဇူးကိုသိစေတယ်ဟဲ့ဘလို့ဘလို့ပါလဲခွေးအေးဒါလေးပြန်ပေးခဲ့ပါလားမိမစီကငားလာငားလို့ငားလာတာမလို့လူကျင်နေပေါ့လူကျင်နေပေါ့ကွာလေမိမအိမ်မောဆင်းရပေါ့ဒါဆိုတော့ပြရမှာပေါ့လေရင်းနေလဲရတာပေါ့နောက်လည်းပြန်တိုက်လို့ရတယ်အဲဟုတ်ညစီလေးမိတ်တယ်ညစီမိတ်ကားလေးမိတ်ကားလေးဘာသပရိုက်သပရိုက်ကြရပါဦးဒီမှာကျတော့ဆက်ဆိုင်ရအောင်ပါဘာလို့လဲ